আলাদা মেলা ইলেকট্রনিক আনে চুজ হবে আরে চেন বিগে বিগে ভিডিও বন বিগে ভিডিও মা বিগে ইনজা লিয়া নেনে লি খেত তো মে তো মানে চেন লাইন লো চিলো মে জানে লুরে এটো গো চেন কু স্যাম চেন দু লাইক ভিডিও জে জি তো জারে চেন এই এই রং বিগে ইনজা ও চেন কু তোমা জ্ঞান ভিডিও জে জা মা বন আচ্ছা চেন দু লাইক ভিডিও জে জি তো জা মানে চেন প্রথম অংশ অরিজিনাল সফটওয়্যার লিও জিন জ্ঞান ভিডিও ফুন মে বন ကျွန်တော်အတွက်ခေါ်လိုက်မယ် original software ကိုဒီကောင်ကိုပေးလိုက်မယ်အဲကျွန်တော် bigger pad တောင်းအားရှိတဲ့ဟာလေးအထည်ရအောင်ကျွန်တော်ဒီမှာပြန်ပြီးတော့အရင်ရေးလိုက်ပါမယ် cross ဆောင်းပါ bigger pad ကကျွန်တော် form နှစ်ခုနဲ့ form ပေါ့နော် integer i i less than pi i plus plus ကျွန်တော်အဲ့ဒီမှာပေါ့ j 0เนาะ j 0ကနေပြီးတော့မှကျွန်တော်တို့ကဖြည့်ချင်းတိတယ်ဆိုတော့ i + 1ပါเนาะအဲ့ဒီငယ်တယ်အာဒီ j + ဟုတ် okay အဲ့ဒီမှာမှကျွန်တော်က cb ရဲ့ dot c r r cb ရဲ့ dot print ဒီအစီအရပ်ပရင်တော့စတားလေးထုတ်တယ်ရမှာမှစီရယ်တော့ပရင်အဲ့လိုပေါ့တော့ပြီးခဲ့တဲ့အပတ်ကဗီဒီယိုပြီးခဲ့တဲ့ဗီဒီယိုမှာပေါ့နော်အမှကျွန်တော်တို့ဟိုတောင်းမန်ဒူလီဂန်ပုံလေးကိုစီရယ်မော်နီတာမှာထုတ်ပြီးတော့ကြည့်ခဲ့တာပါဒူးဆရာပုံချိန်ထားပြီးတော့လုပ်ပါတယ်โอเคโอเคဒါပြီးခဲ့တဲ့ဘက်ကကျွန်တော်လုပ်ခဲ့တာပေါ့တစ်လုံးနှစ်လုံးသုံးလုံးလေးလုံးငါးလုံးကိုတောင်းမန်ဒူလီဂန်ပုံစံမျိုးလေးပေါ့ကျွန်တော်လည်းလည်းဖန်ပြီးခဲ့တဲ့အဲ့ဒီဗီဒီယိုမကြည့်ရသေးဘူးဆိုလို့ရှိရင်ကျွန်တော်ရဲ့ဒီဘာလို့ Narrow Electronics ဆိုတဲ့ channel မှာဒီ for loop ဆိုတဲ့ဗီဒီယိုမှာတွားပြီးကြည့်လို့ရတယ်အခုကျွန်တော်ဒီဗီဒီယိုကအဆက်ပေါ့နော်ဒီဗီဒီယိုမှာပြီးခဲ့တဲ့အင်္ဂါကိုကျွန်တော်ဒီနေ့ကြည့်ကြရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာဆက်ပြီးတော့ကြည့်အောင်ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တောင်းမန်ဒူလီဂန်ရတယ်ညအဲ့ဒါကိုကျွန်တော်ဘာလို့ဒါပြီးခဲ့ရလဲဆိုတော့ဒီတောင်းမန်ဒူလီဂန်မဟုတ်ဘဲနဲ့ကျွန်တော် view ဒီလိုကံပုံစံရအောင်ပေါ့နော်ဒီလိုပုံစံရအောင်အဲဒီလိုပုံစံလေးပေါ့ကျွန်တော်ဒီပုံစံလေးရအောင်အင်တာရေးခဲ့ပါဆိုပြီးတော့ကျွန်တော်ကအင်တာလေးပေးထားပါတယ်အဲ့တော့ဒီတတိယကံမှာဆိုလို့ရှိရင်ကြည့်လိုက်လို့ရှိရင်တောင်းမတတိယကံနဲ့မတူတဲ့အကြောင်းရင်းကဒါကတောင်းမတတိယကံမဟုတ်ဘူးပေါ့ဗျာ။ဩနည်းနည်းရှင်းတော့အဲ့အဲ့တောင်းမတတိယကံမဟုတ်ဘူးဆိုရင်လည်းဒီမှာဆိုလို့ရှိရင်ဒါ၃နိုင်တတိယကံလို့ကျွန်တော်ပြောခဲ့ဆိုတော့ဒါကဒီဘက်မှာလည်း1 2 3 4 လုံး1အဲ3 4 3 1 2 3 4 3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 ဒီဘက်ကနှလုံးကိုလည်းကျွန်တော်တို့ကဒီလိုနှလုံးကိုအလဲရောရအောင်လို့ဖေးကိုချာအဒီအောက်ကသုံးလုံးနဲ့အတူတူပဲဒီလိုသုံးလုံးဖေးရအောင်ဖေးကိုချာပါနော်ဒါပေမဲ့ဖေးကိုချာတာမှကိစ္စရကကြည့်လိုက်လို့ရှင်ဒီအပေါ်ဆုံးအလုံးကဖေးကိုတိုးရမယ်အခြေအတွက်ဒီများရတယ်ဗျာဒီဘက်ကနှလုံးဆိုလို့ရှင်နဲသွားပြီသုံးလုံးဆိုလို့ရှင်ပိုနဲသွားပြီလေးလုံးဆိုလို့ရှင်ပိုပိုပြီးနဲသွားပြီပေါ့အဲ့ကြတော့ကျွန်တော်တေချာအောင်လို့ဒါကျွန်တော်တို့ဒီရေးရမယ့်ပုံစံတိုင်းကိုစဉ်းစားကြည့်လို့ရှင်ဒီတောင်းမှန်တလူကန်လေးဖြစ်ဖို့အတွက်ဆိုလို့ရှင်ကျွန်တော်စီရီယယ်မော်နီတာကဒီအလုံးတွေဒီဘက်ကိုတိုးနေတယ်ဆိုရင်တူတာဒီတော့တိုးပေးမှာမဟုတ်ဘူးကျွန်တော် space တွေရေးမှာတိုးပေးမှာ space ဆိုတော့တန်းနေကြလို့ရှိရင်ကျွန်တော်ဒီ space bar ပါနော် space bar space bar ကိုနှိပ်လိုက်မှာအဲ space လေးကတိုးပေးမှာပါလေကျွန်တော် serial print ကို space bar ပို့အောင်ပါအဲ့ဒီပဲပါ serial print ကိုကျွန်တော်တိုးရင် space bar ပို့အောင်မယ်အဲ့ကြတော့ကျွန်တော်ကဒီကောင်လေးကိုဒီချားလေးတွေမှာဒီကောင်လေးကိုမလာခင်ပါနော်ဒီ star လေးတွေမလာခင်ကျွန်တော်ကသူ့ကိုဒီညာဘက်ကိုရှေ့သွားခြင်းတဲ့အခါမှာကျွန်တော်သူ့ကိုအရင်ဆုံး space bar လေးတွေအရင်ပို့ပေးရမယ်ပို့ပေးပြီးတော့မှအဲဒီကောင်းလေးကိုကျွန်တော်ညာဘက်ကိုရွှေ့သွားမှာဖြစ်ပါတယ်အဲ့ကျတော့ကျွန်တော် space bar ပို့ရမယ်အခြေအတွက်ဒီကိုကျွန်တော်သိချင်တယ်ဆိုရင်ဒီမှာကြည့်လို့ရတယ်ဒီမှာဆိုလို့ရှိရင်စဉ်းစားကြည့်ရပါကြာကျွန်တော်ဒီသားလေးမှာတလုံးရှိမယ် okay ပြီးတော့ဒီကောင်းတဲ့တနေရာတလုံးရှိမယ်ဒီကောင်းတဲ့တနေရာတလုံးရှိမယ်ဒီကောင်းဟုတ်တယ်အဲ့ဆိုလို့ရှိရင်ဒီကောင်းတဲ့ဆိုလို့ရှိရင်သူကတနေရာနှစ်နေရာသုံးနေရာဆိုတော့ကဒီအလဲရ star လေးတလုံးရဖို့အတွက်ကိုကျွန်တော်စတားကိုတန်းစီလို့မရဘူး။ဟော space bar 3ခါအရင်ချရမယ်ဘုနော်ဒီမှာတစ်ခါနှစ်ခါသုံးခါ space bar 3ခါအရင်ချရမယ်။ space bar လေး3ခါအရင်ချဖို့ဆိုလို့ရှိရင် space bar 3ခါကို serial data နဲ့ space bar 3ခါအရင်ပို့ရမယ်ပေါ့။အဲ့တော့ကျွန်တော်တို့က space bar 3ခါပို့ရဲဆိုတော့ဒီ
ဆိုတော့ကဒီကောင်ကဒီမှာ grow ဒီ1 2 3 4ခုဒီကောင်ဘယ်လိုရှင်4ခုရှိတယ်4ခုရှင်ဆွေပါ3ခါချပြီးတော့မှ1ခုပို့ရတယ်အဲ့တော့ဒုတိယကြောင်ရောက်လို့ရှင်3ခါနေပြီးတော့မှ2ခါချတယ်ဆွေပါ2ခါချပြီးဒီဘက်ကို star လေးရေးပေါ့နော် star လေးရေးဆွေပါ2ခါချ star လေးရေးပြီးလို့ရှင်3တတိယနေရာရောက်ပြီဆိုလို့ရှင်ဆွေပါကို2ခါချตาลีนี่สรุปว่าเนี่ยยกไปถึงสวยบ้าช้าจําไม่รู้สตาร์เลยนี่ป่ะแล้วสรุปว่าดิสตาร์เนี่ยยีกันมาเจอสวยบ้าก็อิงยีอ่ะมาแล้วสตาร์มียีกันสวยบ้าก็อิงยีอ่ะโอเคแล้วเสร็จเจอดิสตาร์อ่ะเนาะอู้ยีได้สตาร์ดีมาดิสตาร์ก็มียีกันเจอสวยบ้าก็อิงยีมั้ยสรุปว่าเจอก็4ป่ะเนี่ยดิกองอ่ะดีเจเนี่ยดีเจเนี่ยไม่ตัดสายหมู่ป่ะเนาะบ่าวเลยสรุปว่าดีเจโอดี4มาขอซ้องลงไม่อยากก็เลยสรุปว่าดีอปอป่ะเนาะดี4เนี่ยดีอจีเนี่ย4อายาแล้ว2คู่ลงเนี่ยตัดสายเลยဘရကကြီးရတယ်ဘယ်နဲ့မသက်ဆိုင်လို့ဆိုတော့ကျွန်တော်ခြေလိုပဲပြေးလိုက်မယ် DJ ကိုကျွန်တော်တို့ကဖမောင်းဆိုတာလာမှာဒီကျွန်တော်များတာနေစပြီးလာမှာပထမဆုံးက3ခါပြီး2ခါတစ်ခါအဲ့ဒီကျွန်တော်ကတောင်5 5ခုနော်5 5လောက်နဲ့တတိယကပေါ်နေတယ်ဆိုလို့ရှိရင်4ခါ3ခါ2ခါ1ခါဒီလိုဆိုတော့ကျွန်တော်ကများတဲ့နေရာနေစပြီးလာမှာဆိုတော့ကျွန်တော် 0 ကစလို့မရဘူးကျွန်တော်များတဲ့နေရာနေစမယ်ဥပမာကျွန်တော်ကကျွန်တော်4ခါနေစလိုက်မယ်ဆိုတော့ကျွန်တော်စမ်းကြည့်အောင်ဗျာကျွန်တော်၄ခါနဲ့စမယ်အဲ့ဒါကိုပဲချိန်ထိလဲဆိုတော့ကျွန်တော်တို့ကဟောပါတော့i ထက်ပေါ့ i ထက် sorry i ထက်ကြီးတဲ့အချိန်ထိပေါ့အဲ့တော့ i ထက်ကြီးတဲ့အချိန်ထိကျွန်တော်က j ကိုတက်နှုတ်ပေးမယ်ပေါ့ i ထက်ကြီးတဲ့အချိန်ထိ j ကိုကျွန်တော်တက်နှုတ်ပေးမယ်အဲ့တော့တက်နှုတ်ပြီးရတာကဒီနေရာကဘာအဲ့တရားအချိန်မှာဘာထည့်ရမှာလဲဆိုတော့ကျွန်တော်ကကျွန်တော်ပြောရဲဆိုတော့ space ဘာကိုထည့်ရမှာအဲ့ဆက်ရကြည့်လို့ရှိရင်တော့ပထမဦးတော့ j က4ဗျာ j 4ဖြစ်တဲ့အချိန်မှာပထမဦးဆုံးလို့ဆိုလို့ရှင် i ရ0 i 0ဆိုတော့ j ရ4 i ရ0ဆိုတော့ j ရပိုကြီးတယ်မှန်တယ်မှန်တယ်ကဲ24 ရ RAM ပါဗျာအဲ့တော့ i ကိုကျွန်တော်တင့်ထုတ်မယ်ဆိုတဲ့ခါကျဘယ်ချင်းနှုတ်မှာလဲဘယ်ချင်းနှုတ်မှာလဲဆိုတော့ loop ဘယ်နှခါပတ်မှာလဲဆိုတော့အတိတ်ပဲအဲ့တော့ပထမဆုံးက4အဲ့တော့0ထက်ကြီးတဲ့အချိန်ကြီးဆိုတော့4ကိုတင့်ထုတ်ရင်3လို့ရှင်2ပြီးလို့ရှင်1ပေါ့အဲ့ဒါပြီးတော့လို့ရှင်ထပ်နှုတ်လိုက်တဲ့ခါမှာ0ချစ်တော့မကြီးတော့မားပါပြီမားလာပြီဆိုဒီအောက်ကဟောဆက်ပြီးတော့လုံးလုံးပါအဲ့တော့ကျွန်တော်တို့ကတက်မဲ့အချိန်ကြီးတော့ဘာလို့ပတ်မဲ့အချိန်ကြီးတော့ပထမဆုံးဆက်စားခြင်းပတ်မဲ့အချိန်ကြီးတွေကဒီအများကြီးပတ်ပါဘူးဆိုလိုတာက4ရက်ကနေပြီး4ဟာ0ထက်4ခါတော့ကြီးတဲ့ခါကြတော့ဗောနော်အဲ့ကြတော့ကျွန်တော်တက်နှုတ်တဲ့ခါမှာဒီကိုပတ်သွားမယ်အဲ့တော့အချိန်တိုင်းပဲလူပတ်မယ်အဲ့တော့ပထမဆုံးပတ်မဲ့အချိန်ကြီးတွေဒီဒီကောင်လေးကိုအနယ်လေးရနဲ့စားပြီးအများကြီးကိုပတ်မပတ်ပဲနဲ့အများကြီးရနဲ့စားပြီးအနယ်လေးကိုပတ်မယ်ဗောနော်ဒီ for loop อ่ะအဲ့တော့ဒီ for loop ကိုကျွန်တော်တို့အဲ့လိုမျိုးလေးရေးပြီးတော့ကျွန်တော်စမ်းကြည့်အောင်ဘယ်လိုပုံစံထွက်လာလဲဗောသာဆိုလို့ရှိရင်ကျွန်တော်ခုနကပြောသလိုဒီမှာstarling ဒီစလုံးလေးကအလဲကိုရောက်သွားပြီဗျာဒီစလုံးလေးအလဲကိုရောက်သွားပြီဒီမှာဘယ်လုံးရှိမလဲဆိုတော့တစ်လုံးနှစ်လုံးသုံးလုံး၄လုံး okay ဒီမှာကျတော့တစ်လုံးနှစ်လုံးသုံးလုံးရှိမယ်ပြီးရင်တစ်လုံးနှစ်လုံးရှိမယ်ဒီမှာတစ်လုံးရှိမယ်ဒါဆိုရင်ကျွန်တော်ခုနကပြောသလိုအလဲရောက်သွားပြီတိုးတော့ဘာဖြစ်နေသေးလဲဆိုတော့ဒီဘက်မှာညီးနေတယ်ဗျာဒီဘက်တစ်ချိန်ကြီးကညီးနေတယ်ဒီဘက်တစ်ချိန်ကြီးကညီးနေတယ်ဆိုတော့ဆိုလိုတာကဒီဘက် star တွေကဒါဒီနားလေးမှာကျွန်တော်တို့ကspace လေးချားခဲ့လို့ဒီကောင်လေးကဒီဘက်ချမ်းနဲ့တတိယပုံစံလေးစောင်းသွားပြီ okay ဒီတိယမှန်ပြီ။အဲ့တော့ဒီဘက်ကဟာတွေကဒီလိုကြီးညီနေတယ်ဆိုတော့ဒါမဟုတ်သေးဘူးကျွန်တော်ဒီဘက်ကလည်းတတိယပုံစံလိုချင်တာ哦။အဲ့ကျတော့ကျွန်တော်ကဘာလုပ်ရမလဲဆိုတော့စဉ်းစားကြည့်လို့ရှင်ဒီဘက်ချမ်းကို star ထည့်ပြီးပြီဆိုတော့ဒီဘက်ချမ်းကိုကျွန်တော် space bar ကြီးထည့်ပြီးပြီဆိုတော့ကျွန်တော်ဒီဘက်ချမ်းကို space bar ထည့်ရအောင်။ဒါပေမဲ့ဒီဘက်အချမ်းကြီးက space bar ထည့်တယ်ကျွန်တော်ပုံမှန်မဟုတ်ဘူးလေ။အဲ့တော့ကျွန်တော်ဒီစလုံးလေးတွေကိုဒီဘက်တစ်လုံးလေးကဒီဘက်ထောင်စုံအနာလေးရတော့ဒီတိုင်းလေးပဲညင်ပြီးတော့ဒီဘက်တစ်လုံးစီကိုဒီဘက်ကိုတစ်ခါရွှေ့ဒီဘက်တစ်လုံးကိုလည်းရွှေ့ဆိုလို့ဆိုလိုတာကဗျာဒီဘက်ထောင်စုံလေးကဒီတိုင်းလေးပဲပုံမှန်နေပြီဆိုတော့ဒီတိုင်းမှာထားတော့မှမလုပ်တော့ဘဲနဲ့သူ့ရဲ့ဒီစလုံးတစ်လုံးစီးရင်းစီရဲ့နောက်မှာရှိတဲ့ဂိမ်းလေးတွေကိုကျွန်တော်တို့ကဈာထဲမှာဆွေပါလေးတွေလိုက်ပြီးခံလိုက်မယ်ဒါဆိုလို့ရှိရင်ဒီဘက်ဂိမ်းလေးကဈာထဲမှာဆွေပါတစ်ခုခံပြီးဒီဘက်ကိုရွှေ့သွားမယ်ဒီအလဲဂိမ်းလေးကဆွေပါတစ်ခုခံပြီးဒီဘက်ကိုရွှေ့မယ်ဒီဘက်စလုံးဂိမ်းလေးကလည်းအလဲမှာဆွေပါတစ်ခုခံပြီးဒီဘက်ကိုရွှေ့သွားတယ်အဲ့လိုဆိုလိုတစ်လုံးချင်းစီလေးတွေကိုကျွန်တော်တို့ကစွေပါလေးတွေလိုက်ပြီးခံမယ်ဆိုတော့ကစတာတလုံးပြီးရင်တလုံးပြီးရင်တလုံးပြီးတိုင်းမှာစွေပါထည့်မယ်ဆိုတော့စတာကိုဖဲ့တဲ့ကောင်ဒီကောင်ကိုအဲ့တော့စတာပြီးရင်ဆိုတော့သူ့အောက်မှာကျွန်တော်တို့ကတော်ပြီးရှင်းရမှာပေါ့ CV ရတော့ print space ဒါဆိုရင်အလုပ်ချင်မှာကျွန်တော်ကြည့်တာပေါ့โอเคဒါဆိုလို့ရှင်ဒီသာပဲကျွန်တော်ပထမဆုံးဒီလိုလေးစောင်းနေတဲ့ဖလူကန်လေးရမယ်ပြီးရင်ဒီလိုမျိုးလေးစောင်းသွားတဲ့ဖလူကန်ရမယ်ဒါကို star လေးထည့်တဲ့ခါမှာကျွန်တော်ပြောတယ်တစ်လုံးနှလုံးသုံးလုံးလေးလုံး၅လုံးတစ်လုံးနှလုံးသုံးလုံးလေးလုံး၅လုံးတစ်လုံးနှလုံးသုံးလုံးလေးလုံး၅လုံးဆိုတော့သုံးတိုင်းဖလူကန်လေးကိုရတယ် okay သုံးတိုင်းဖလူကန်လေးပေါ်ရတာမခက်ပါဘူးဒါလေးပါပဲအဲ့တော့ဒီဟာရပြီဆိုလို့ရှိရင်ဒီဟာကိုဆက်ဆက်ပြီးတော့မှကျွန်တော်တို့ကခရစ်စမတ်ဇစ်ပင်လေးပေါ်ကြည့်ပါလို့ကျွန်တော်အကြံပေးသေးတယ်
အဲ့အားလေးကိုလည်းကျွန်တော်တက်လက်စာရဲနဲ့ရေးတစ်ခါလေးရေးပြလိုက်မယ်ပေါ့နော်အဲ့တော့ Christmas တစ်ပင်ဆိုတဲ့ခါကျတော့ဗျာကျွန်တော်တို့ကဒီနေရာမှာကဒီစတားကတော့ရပြီပေါ့ဟုတ်ပြီပေါ့ okay စတားရပြီဆိုကျွန်တော်အောက်မှာ Christmas တစ်ပင်လေးရတယ်ကျွန်တော်တို့ကဘယ်လိုထည့်မလဲဆိုတော့ကျွန်တော်ဒီလိုလေးထည့်မယ်လှလှပါပါလေးပြန်ဒီကောင်လေးအောက်ကနေအဲဒီလိုလေးပေါ့ဒီလိုလေးပေါ့ဒီလိုလေးပေါ့အဲဒါဆိုတော့တစ်ပင်ရဲ့တစ်ပင်ရတာချောင်းနှချောင်းပေါ့ဗျာတစ်ပင်ချောင်းနှချောင်းရပြီဒီတိမင်းချောင်းခေါင်းရပြီအဲ့တော့အဲ့အောက်ကိုမှာကျွန်တော်တို့ကဒီပြင်ချောင်းချောင်းဒီအောက်ကိုမှာကျွန်တော်ဗာထည့်ပြီးထည့်ရမယ်ဆိုတော့ဒီလိုစတားလေးတွေပေါ့နော်ဒီလိုစတားလေးတွေမျိုးလေးထည့်ပြီးထည့်ရမယ်အဲ့ဒီစတားလေးထည့်ထည့်ပေါ့နော်ကျွန်တော်ဒီအောက်ကဓာကြီးနဲ့ပေါ်နေတော့ရေးလို့မရတော့ဘူးကျွန်တော်ပေါ်နေတဲ့လေးတင်ဖို့မေ့တော့တယ်အဲ့တော့ဒီမှာရှိလို့ရှိရင်ဒီအောက်မှာဒီဘားလေးတစ်ဘားနှစ်ဘားလောက်ထည့်ထည့်လိုက်ပေါ့လေအဲ့တော့ဒီအရင်ဆုံးစပြီးရေးရမှာဒီတလူကန်ရပြီဆိုလို့ရှိရင်ဒီအဲတို့ချောင်းလေးနှစ်ချောင်းကိုကျွန်တော်အရင်ဆုံးစပြီးတော့ရေးရမယ်ဒီချောင်းနှစ်ချောင်းအဲဒီချောင်းနှစ်ချောင်းမှာဆိုလို့ရှိရင်ထင်သာမြင်သာရှိရညာဒီမှာကြည့်ရလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်တကွက်ရှိတယ်ဒီကောင်းလေလားကျွန်တော်ဆွေပါထားထားတာကိုဆွေပါထားတာဆိုတော့ဒီကောင်းလေဒီမှာတကွက်ရှိတယ်ပေါ့ဒီဘက်ကဟာတိတ်ဆန်းနေတာမလို့တော့ကျွန်တော်ဆိုနောက်ကဖိစားဆိုတော့ဆွေပါထားရမှာဆိုတော့ကဘာပေါ်မှာမလွတ်နေမှာလေဆိုတော့အဲ့တော့ကျွန်တော်ရဲ့ဒီကုတ်ကကျွန်တော်ဒီနားလေးရနေစားတယ်ဆိုတော့ကျွန်တော်ရဲ့ဒီခုနကစီဗီမော်ဒယ်ကဒီနားကနေစားတယ်ဆိုတော့ဒီနားမှာတစ်လုံးနှလုံးပေါ့နော်ဆိုတော့နှလုံးနေရာချပေါ့နှလုံးချပြီးတော့လို့ရှိရင်အဲဆွေပါနှစ်ခုချပေါ့ဒါပေမဲ့ကျွန်တော်တို့ကတစ်ခုရှိတာကအခုကဒါ၄လုံးမဟုတ်ဘဲနဲ့ကျွန်တော်တို့ကဒါ၅လုံးတွဲပေါ့နော်၅လုံးတွဲကိုကျွန်တော်တို့စမ်းနေရဖြစ်တယ်၅လုံးတွဲကိုစမ်းနေရဆိုတဲ့အခါကျဒီ star လေးနှလုံးကိုဒီလိုအလဲမှာရကျင်တယ်ဆိုလို့ရှိရင်ကျွန်တော်နှစ်ခါမကတော့ပေါ့နော်နှစ်ခါမကတော့ပဲနဲ့ကျွန်တော်တို့ကဒီနေရာမှာတစ်ခါဒီနေရာမှာတစ်ခါဆိုရင်တစ်ခါနှစ်ခါအဲ၃ခါ၄ခါလောက်ဖြစ်သွားမှာဟုတ်လားကျွန်တော်ကြည့်အောင်ဒီမှာဆိုရင်တခါနှစ်ခါသုံးခါအဲလေးခါဒါပေမဲ့ကျွန်တော်ဒီနားမှာစတူရချရတယ်ဒီနားလေးမှာထားချမှာညီမှာပေါ့နော်ဒီနားလေးမှာကျွန်တော်စတားလေးထည့်မှာဒီနားမှာစတားလေးတစ်ချောင်းထည့်ဒီနားလေးမှာစတားလေးတစ်ချောင်းထည့်ဒါကြမှာလာကျွန်တော်ဟိုဘက်ဒီဘက်နှစ်ဖက်ညီမှာဆိုတော့ဒီနားလေးမှာစတားတစ်ချောင်းထည့်ရင်ဒီမှာတစ်လုံးနှလုံးသုံးလုံးသုံးခါလောက်ပဲကျွန်တော်စွေပါချရမှာဗျအဲ့တော့နောက်တစ်ခုကသုံးခါလောက်စွေပါချပြီးတော့လို့ရှိရင်ဒီနားမှာစတားလေးရေးပေါ့စတားကလည်းကျွန်တော်နှလုံးလောက်ပဲထည့်မှာဒါဆိုတော့ဒုတ်လေးကလည်းနည်းနည်းလှလောက်ပဲပေါ့နော်အဲ့တော့ကျွန်တော်တို့ကခုနကောင်ဒီပုံအတိုင်းဆိုရင်ဒီနားမှာ star လေးတစ်လုံးနှစ်လုံးသုံးလုံးလာမယ်ပြီးနားလေးမှာဒီနားမှာ space ပေါ့နော် space bar လေး space bar တစ်ချက်နှစ်ချက်သုံးချက် space bar သုံးချက်ပုတ်ပြီးဒီမှာ star တစ်လုံးဒီမှာ star တစ်လုံးလာမယ်လူမျိုးတွေလာအဲ့တော့ကျွန်တော်တို့ကဒီ space bar သုံးချက်ကိုကျွန်တော်အရင်ရေးရအောင်ဗျာအဲ့တော့အဲ့ကောင်တွေကဒီကိစ္စတွေပေါ့နော်ဒီ for တွေဒီ serial print ထုတ်ပြီးရေးကိစ္စတွေဒီ piece မှဆိုတဲ့ဟာကြတော့ကျွန်တော်တို့ကသူ့ရအောက်မှာရေးမယ်ဒီနားကနေစပြီးရေးမယ်ကျွန်တော်တို့ကအဲ့တော့ကျွန်တော်က4ပေါ့နော်ကျွန်တော်ကအပေါ်က4နဲ့တက်တက်ပြီးဖြစ်သွားတဲ့အတွက်ကျွန်တော် iron ဝဲသုံးမယ်ရတယ်ကျွန်တော်မရှိဘူး iron less than တခြားခဏသုံးမယ်ရတယ်ပေါ့အဲ့တော့ iron less than ကျွန်တော်တို့ကအဲကျွန်တော်ဘယ်နှချိန်ပတ်ရှင်လာလဲဆိုတော့အဲ့ဘယ်နှချိန်ပတ်ရှင်လာလဲဆိုတဲ့အကြောင်းမှာကျွန်တော်ဘယ်နှချောင်းသုံးပါလဲကျွန်တော်ကတော့3ချောင်းလောက်ပေါ့နော်3ချောင်းဆိုတဲ့သဘောတရားဒီလိုဟာလေးပေါ့ဒီမှာဆိုရင်ဒါဆိုရင်ဒါတစ်ချောင်းပေါ့နော်ဒါဆို2ချောင်းအဲ့ဒါဆိုကျွန်တော်3ချောင်းလောက်ကျွန်တော်ရေးလိုက်မယ်ဒါမှတုံးလေးနဲ့ရှိရှိလေးထည့်အောင်လို့ပေါ့ဗျာတော့3ကြောင်းတော့ဆက်ခါကြကျွန်တော်3ပြီးတော့ရင် i plus plus လို့လေးပေါ့နော်ဒါဆိုရင်ကျွန်တော်ဒီမှာ3ကြောင်းပတ်ဆိုလိုတာဒီ dir ကြီးလို့ပေါ့နော်ဒီ loop လို့ပေါ့ဒီ for loop လို့မျိုးသူ့ထက်မှအလုပ်လုပ်တဲ့ for ထည့်မယ်ဒါပေမဲ့အပြင်မှာသူ့ဒီ for ကြီးရဲ့အဓိကလောက်တာစီတစ်ချိန်ပတ်တိုင်းတစ်ချိန်ပတ်တိုင်းမှာဒါ physical print ln ဆိုပြီးတစ်ချောင်းဆင်းတာပေါ့နော်အဲ့လိုဖိစားရဲ့ကိုကျွန်တော်တို့ကလုပ်ပါမယ်အင်းအဲ့တော့ကျွန်တော်တို့ကဒီထက်မှာဆိုတော့ another for တစ်ခုထည့်ရမှာပေါ့နော် integer ကျွန်တော် j ပေါ့0ဒီ j ကကျွန်တော်ဗာလဲဆိုတော့နှစ်ခုပေါ့နှစ်ခုရှိတယ်ကျွန်တော်ထည့်ရမယ့်ဟာဒီ space ပေါ့နော် space အတွက် loop တစ်ခါပတ်ရမယ်ပြီး star အတွက် loop တစ်ခါပတ်ရမယ်အဲ့တော့ကျွန်တော်ပထမအောင်ဆုံး space တစ်ပတ်မယ် space ကိုကျွန်တော်က3ခါလို့ကျွန်တော်ခုနကကွက်ထားတယ်အဲ့တော့ space ကိုကျွန်တော်က3ခါလောက်ပေါ့နော် space ပါခြား j++ ပေါ့ပြီးတော့ရင် serial dot print space ပေါ့နော်ကျွန်တော် serial dot print ဘာလို့ print လုပ်မှာလဲ space ကိုကျွန်တော် print လုပ်ပါမယ်ပေါ့ပြီးတော့လို့ရှိရင်ဒါ space print လုပ်မယ်ပြီးတော့လည်းခုနကဒီကောင်လိုပဲပေါ့နော်ကျွန်တော် space ကို print လုပ်မယ်ပြီးတော့ရင်ကျွန်တော်ဒီခုနကကျတော့ကျွန်တော်လိုချင်တဲ့ပုံစံလေးရဒီအဆောင်လေးတော့ကိုကျွန်တော်က space print လုပ်တာအဲ့ဒီဘောပါပဲကျွန်တော်က space ကို print လုပ်မယ်ပြီးနောက်ထပ် for loop တစ်ခုထပ်ပြီးရရှိမယ်ပေါ့ဗျာ for int j 3ပြီးတော့အဲကျွန်တော် j ပြန်3ကြိုးစားမှရှိပါဘူးပေါ့ဆိုတော့ဒီဘက်က for j ဒီဘက်က for j မဆိုင်ဘူးဒီ iron ဆိုတော့သူ့ရဲ့ဒီ for address မှာဒီ for ရှိရတဲ့ဒီ iron ကတော့ပြန်သုံးလို့မရဘူးအဲ့တော့ k ကျွန်တော်တို့ခြေကိုဟောဘယ်နှခါကျွန်တော်နှခါလောက်ပဲပတ်မယ်ပေါ့ဆိုတော့ဒုတ်လေးကနှစ်တိုင်လောက်ဆိုရင်ကျွန်တော်တော်တော်လေးကောင်းတယ်ထင်တယ်ပေါ့ဗျာအဲ့တော့ဒီမှာဆိုရင်ဒီ for ထဲမှာကျွန်တော်ဗာလဲဆိုတော့ serial dot print ကျွန်တော် star လေးကျွန်တော်ထည့်ရမယ်ဒါဒုတ်အတွက်
ပြီးသွားလို့ရှိရင်တော့ကျွန်တော်ခုနကပြောသလိုဒီ main for ကြီးကအောက်တစ်ချောင်းဆင်းဖို့အတွက်အသုံးပြုတာဆိုတဲ့အခါကျတော့ကျွန်တော်ဒီမှာ CV ရဲ့တော့ print ln ဆိုတော့ print ln ဆိုလို့ရှိရင်ဘာမှထည့်ကြရဘူးလို့ပေါ့နော်အောက်တစ်ချောင်းဆင်းအောင်ဘာလို့ဆိုတော့ print ln ဆိုတော့ကျွန်တော် bus lab n ဟိုသူက serial data ပို့တာပေါ့အဲကျတော့ bus lab n ဆိုလို့ရှိရင်အောက်တစ်ချောင်းဆင်းအောင်ပေါ့နော်ကျွန်တော် C မှာလည်းဒီလိုပါပဲဒါဆိုလို့ရှိရင်ကျွန်တော်ခုနပြောသလိုဒါခုနကဒီတလူကံပေါ့နော်အဲ့တလူကံလေးမှာတုံချောင်းလေးနှချောင်းလာရလာပြီတို့တော့ကျွန်တော်တုံချောင်းကြီးကကြည့်ရတာအလဲကိုမရဘူးကြာဘေးကိုနည်းနည်းလေးချောင်းနေတဲ့ပုံစံမျိုးလေးဖြစ်နေတယ်ဒီဘက်ဘေးကိုကတ်ဒီဘက်ဘေးကိုဒီဘက်ကိုဒီဘက်ကိုကတ်တာပေါ့နော်အလဲကိုတိမရဘူးဘာလို့လဲဆိုတော့တလုံးကတော့ဒီအလဲတက်တက်မှာရောက်ပြီးနောက်တလုံးကဒီကောင်ကြီးနဲ့တက်တက်ကြီးချောင်းနေအဲ့ကျတော့အဲ့ဒါကြီးကမလာဘူးအဲ့တော့ကျွန်တော်ကဒီနှလုံးချားထဲမှာကျွန်တော် space လေးထည့်လိုက်မယ်ဆိုလိုတာကဒီမှာတလုံးကြီးပြန်ဒီမှာ space ဒီ star တက်တက်မှာ space ချပြီးရင်ဒီဘက်မှာ star တစ်လုံးကြီးပေါ့နော်အဲ့ကြတော့ star ပြီးရင် space ချမှာဆိုတော့ကျွန်တော်ဒီနောက်မှာ space ချရအောင်serial dot print space ပေါ့နော်ဟုတ်ကဲ့ကျွန်တော်ဒါဆိုလို့ရှိရင်ဒီနေရာမှာ space ထားလိုက်ပြီဒါဆိုလို့ရှိရင်ခုနပုံစံဆိုင်နည်းနည်းလေးပို့ပြီးတော့ကြည့်ရလှပါပေါ့ဗျာဒီမှာဆိုလို့ရှိရင်ဒါတလူကံလေးဒီလိုပုံစံလေးပြင်ဒီမှာခုနကတုတ်ချောင်းလေးနဲ့ချောင်းဒါဆိုရင်ကျွန်တော် Christmas တစ်ပင်ပုံစံမျိုးလေးပေါ်လာပြီအဲကျွန်တော်လိုတာစဒီအောက်ကလေးလိုတုတ်ချောင်းလေးပဲလိုရဲအဲ့တုတ်ချောင်းလေးကဒီဟာလေးပဲဗျာဒီမှာတစ်လုံးနှစ်လုံးသုံးလုံးလေးလုံးငါးလုံးဆိုကျွန်တော်ဒီစားလေးငါးလုံးကိုအတန်းလိုက်လေးထည့်လိုက်မယ်ဒီကြားထဲမှာသူနဲ့ညီတူ space လေးတွေထည့်လိုက်မယ်ဒါဆိုရင်ကျွန်တော်လှပါပေါ့ဗျာအဲ့တော့ဒီကောင်ကဒီတုတ်ဒီအားလုံးပြီးမှအလုံးလုံးအောင်မှာဆိုတော့ဒီ boy အောက်မှာကျွန်တော်ရေးမယ်ပေါ့ကျွန်တော်က၅ကြိမ်ထည့်မှာဆိုတော့ for ပေါ့နော် integer i ပေါ့ဆိုတော့ 0 ကနေစမယ် i less than 5ကြိမ်တော့5ကြိမ်ကြီးပတ်မယ်ဆိုတော့ပြီးရင်ကျွန်တော်တို့ကဒါကိုဒီနေရာမှာ serial dot print ကျွန်တော်တို့ကဘာထည့်မှာလဲကျွန်တော် star ထည့်မယ်ဒါပေမဲ့ဘယ်ချိန် star ထည့်ပြီးမလုပ်ဘူးလဲဆိုတော့ serial print ကျွန်တော် space ထည့်ရအောင်မယ်ပေါ့နော် space ထည့်ရအောင်မယ်ဒါဆိုရင်ကျွန်တော်တို့တုတ်ချောင်းလေးတန်းရမယ်ပေါ့ထုတ်ချောင်းတန်းမရပဲနဲ့ကျွန်တော်စီမှာဒီကောင်လေးကဒလိကံလေးဟုတ်တယ်ဒီဒလိကံလေးမှာ star တစ်လုံးလေးပဲပေါ်တယ် space i 0 ရယ်စမယ်အားငယ်ဒီ ditto 0 print star တစ်လုံးပေါ် space တစ်လုံးပေါ်ဒီကောင်ကဘာကြောင့်ဒီလိုမျိုးရနေလဲโอเคကျွန်တော်ဒါတို့တစ်ချက်ဒါလေးကိုရင်ထောက်ပြီးတော့ပြန်မှန်းကြည့်အောင်စတာတလုံးအရင်ပို့ကြည့်အောင်ပြီးတော့လည်းအားလုံးပြည့်တဲ့ချိန်မှာအာယုံ0ကနေအားဖြင့်အားဖြင့်တက်တိုးမယ်ပေါ့နော်ကတ်တလုံးမှာပေါ်နေတယ် serial dot print ln ဒါကိုကြံချက်လိုက်မယ်ဒီကောင်ကဒီကောင်တော့ကဒီနားမှာဟုတ်တယ်ဒီကောင်တော့ကလည်းဒီနားမှာဟုတ်ပါတယ်ဆိုတော့ကျွန်တော် integer ကို i မှာပဲချောင်းရအောင်ကြောင်းဆုံးပြန် integer k 0 k o plus 5ကျွန်တော် 5 ဝင်တဲ့အချိန်ဒီ k plus plus k o ကျွန်တော်တက်တိုးမယ် okay serial dot print star okay ခုနခုနဘာလို့သွားလဲခုနဘာလို့သွားလဲတူတူပဲဥစ္စာ i ကွာလို့ဖြစ်နေမှာသူနဲ့အဲ့တော့ဒီမှာ i နဲ့ဥပမာဖြစ်သွားလို့ဖြစ်ပါလိမ့်မယ်အဲ့တော့ k ဆိုလို့ရှိရင်ဒီမှာ star လေး၅လုံးပေါ်လာပြီကျွန်တော် space လို့နေရပါတော့ခုနအောင်ထည့်ရမယ်အဲကျွန်တော် space စိတ်တလုံးကိုထည့်မယ်အဲ့တော့ serial dot any print ကျွန်တော် space တလုံးထည့်မယ်အဲ့တော့ okay ကျွန်တော်ပြန်ဆန်းကြည့်အောင်ဒါဆိုလို့ရှိရင်ဒီနားလေးမှာ
စာလေးဒီမှာတစ်လုံးနှလုံးသုံးလုံးလေးလုံးအားလုံးဆိုပြီးပေါ်လာပြီပေါ့ဗျာဒါတော့ကျွန်တော်ပိတ်ပြီးတော့မလျှော့အောင်ပြန် run လိုက်မယ်ဒါဆိုလို့ရှိရင်ဒီရှိမှာစာတစ်လုံးနှလုံးသုံးလုံးလေးလုံးအားလုံးနဲ့ဒါ Christmas တစ်ပင်ပုံစံလေးပေါ်လာပြီပေါ့နော်အော်ဒီအောက်ကတို့ပြတစ်ချောင်းလေးနဲ့နည်းနည်းနည်းတဲ့နှစ်ချောင်းထည့်ပေါ့အော်ဒီတစ်ခုလုံးကိုကျွန်တော်နှစ်ခါလုပြန်ပတ်လဲရတယ်တိုးတော့နှစ်ခါမပတ်ဘဲနဲ့နှစ်ခါရေးလိုက်လဲရတယ်ပြဿနာမရှိဘူးတော့ကျွန်တော်က copy ကူပြီးနှစ်ခါရေးလိုက်မယ်အော်ကျွန်တော်အောက်ကိုတစ်ချောင်းဆင်းမမိတော့တော့ဘေးကနေပြီးတော့တန်းပြီးတော့ပေါ်သွားတယ်အဲ့တော့ကျွန်တော်ဒီကြားထဲမှာအောက်ကိုတစ်ချောင်းဆင်းဟန်းရပါတော့ဆီရတော့ print ln okay ဒီလိုပါပဲကျွန်တော်တို့ပြင်ရင်ဆိုင်ရင်လုံရင်ကိုင်ရင်လည်းတက်လာပါပါအဲ့တော့အရင်ကြီးခက်ခဲလည်းမဟုတ်ပါဘူးအရင်ကြီးလွယ်တယ်တော့လည်းမဟုတ်ပါဘူးအဲ့တော့ဒီကောင်လေးတို့ကျွန်တော်ကနှစ်ချောင်းပေါ်လာတယ်ဗျာနော်ဒီကောင်လေးတို့ကျွန်တော်နားလဲထားတယ်ဆိုလို့ရှိရင်ကျွန်တော်ဒီဘောနော်ဒီ operator တွေတုံးပြီးတော့ကျွန်တော်တို့ program ရေးရခါကြလို့ရှိရင်အရန်ကိုပဲလွယ်ကူပါလိမ့်မယ်ဒါကတော့ဒါကျွန်တော် Christmas တစ်ပင်ဆိုပြီးတော့ကျွန်တော်ပေါ်တာပေါ့နော် Christmas တစ်ပင်နဲ့အရန်ကြီးမတူဘူးဆိုလို့ရှိရင်လည်းထိခိုက်မျိုးကြီးပေးပါအဲ့တော့အင်ဇာမယာသေးဘူးဆိုလို့ရှိရင်လည်းဒီဟာလေးကိုကျွန်တော် live လုပ်ခြင်းနဲ့ရလိမ့်မယ်လို့ညွှန်လိုက်ပါတယ်အကေမယာဆိုလို့ရှိရင်လည်းအောက်ကကွန်မန့်မှာရှင်းပြပေးလို့ရပါတယ်ကျွန်တော်ထပ်ပြီးရှင်းပြပါမယ်โอเคအားလုံးပဲဆုံးဖြတ်ကြည့်ပြရတော့ကျေးဇူးတင်ပါတယ်